မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆ iam ဆောင်းတင်းစုလွင်ရဲ့မြတ်သောဆောင်းပညာလူမှတ်ရှင်28ကန်သူရှင်မောင်တထောင်ဖြစ်ပါခင်ဗျာအခုဝန်ကြီးပရိသတ်ရာသာရေးသားတဲ့တာယာကလပ်ငယ်တို့ကိုစ조사ပြီးတော့စုတီတိခတ်ပြမှာပဲဖြစ်ပါခင်ဗျာစီနေဝါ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 လေးစီနေဝါစီနေဝါလေးMay